Hi, hello, Minglava. YouTube ma channel thong mi yo pasan sha mai lo sin na ni ba da la. Ba lo channel myo ri ga pasan ya mya ni ya le. Ni ko ro lo pyo ma bo. View ri mya mae, subscribe ri mya mae so lo shin no. Pasan ni le ya mya mae lo thin kaung thin ma lai mae. Di lo phi myo da pe mae so no, chano ga ni ko ro ko yan yu da ba lo pyo pya le. Channel de khu shin la de kha, view a le atu du ba, subscribe ga le taim ma kwa de chin ni myo ma, di ba channel ga pasan ni a mya ya ni bi yo. Naw da channel de khu ga pasan a ya ne ni ya myo ri joun ni ya ba de. Ba lo channel a myo sa ri ga pasan po ya le so da ko phi ဒီဘုတ်အတွက်အဖြေရတော့အရင်ဝင်လွယ်ကူတဲ့ဖြေတော့မဟုတ်ပါဘူးအဲ့ဒါကြောင့်မလို့ဘလို့အကြောင်းအရာဒီပုံမှာမူတီလဲဆိုတာကိုတစ်ချက်ချင်းစီတစ်ချက်ချင်းစီရှင်းပြသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးမစခင်မှတ်စုလေးလေးဆောင်းထားဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ဒါဆိုလို့ရှင်ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်နော် Hi, hello, I'm Minglava. ကျွန်တော်ရဲ့ YouTube channel ကယူတျူးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးနေတဲ့ channel ပဲဖြစ်ပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရစွန်းတော့ဒီ channel လေးကို subscribe လုပ်ထားပေးဖို့မမေ့ကြပါနဲ့เนาะဒါဆိုရင်ကျွန်တော်တို့အဓိကတော့ပဲလေးကိုသွားလိုက်ကြမယ်ပထမဆုံးကျွန်တော် ဒီကအခြေခံကြားတဲ့အချက်တွေတည်ထားဖို့လိုအပ်ပါတယ်အဲ့တော့ကြော်ညာကားတွေကဘယ်ကလာတာလဲကြော်ညာကားဆိုတာလုပ်ငန်းရှင်တွေကသူတို့ရဲ့ကုမ္ပဏီတွေလုပ်ငန်းတွေကိုယူကျူးပေါ်မှာကြော်ညာဖို့အတွက်ဆိုလို့ရှိရင်ယူကျူးကိုကြော်ညာကားပေးဆောင်အောင်မှာဖြစ်ပါတယ်ပေးဆောင်ပေါ်မှာဆိုလို့ရှိရင်တော့ဒါ boost တဲ့သဘောတရားနဲ့အတူတူပါပဲယူကျူးကလည်းအဲ့ဒီကြော်ညာတွေဆက်လက်ရရှိနေအောင်ဆိုပြီးတော့ကျ
ဖြစ်ပါတယ်အဲ့ဒါကြောင့်မလို့လူအများစိတ်ဝင်စားတဲ့လူများနှစ်သက်တဲ့အကြောင်းအရာတွေကပို့ပြီးတော့ CPM ဆိုတာလဲမတူကြပါဘူးအဲ့တော့စကားလုံးတစ်ခုထပ်ထွက်လာပြီ CPM ဆိုတာပါလဲတော်တော်များများကကြားဘူးကောင်းကြားဘူးကြားမှာပါအဲ့တော့ပိုရှင်းသွားအောင်YouTube Studio ထဲမှာရှိတဲ့ CPM နဲ့ပတ်သက်ပြီးတော့ကျွန်တော်ထပ်ပြီးပြောပြပါတော့မယ်အဲ့ဒါမှပဲကျွန်တော်တို့ရဲ့ဗီဒီယိုကိုဒါ
ဒီမှာပဲအဆုံးသတ်လိုက်ပါစေ။နောက်ထပ်ဗီဒီယိုမှာအားလုံးနဲ့ပြန်တွေ့ကြပါမယ်။အားလုံးကိုနှုတ်ဆက်လိုက်ပါတယ်။ Bye bye.